ဟုတ်ဒါဆိုရင်ကျွန်တော်တို့ကျိုးလေးကိုလှလာပပလေးနဲ့เนาะတက်ပြီးတော့ဖြစ်ပါတယ်ယူကီလီလေးလှရအောင်เนาะကျိုးလေးကလှအကျွန်တော်တို့ဒီအခုဆိုင်းနိုင်ဂီတာလေးပေါ့เนาะယူကီလီလေးလေးကိုကျွန်တော်အခုကျိုးတက်ပြမယ်เนาะဒါဟိုတက်တက်ဒါကအခုဒီမှာတက်ကိုကျွန်တော်တို့ဒီလိုထုံးလိုက်တယ်ပုံမှန်လိုပဲကျိုးထုံးတလို့မျိုးပေါ့เนาะအဲ့လိုလေးထုံးပြီးဒီလိုထဲလိုက်မယ်ဗျာ ထဲပြီးဒါတော့ဂီတာထိုးလို့ရပါမယ်ပုံမှန်လို့ဟိုဖြည့်ပေးလိုက်ရပြီဖိနစ်နှစ်ချက်ဒါနှစ်ချက်နော်နှစ်ချက်လောက်အဲ့လိုပဲထိုးပြီးတော့ဒီလိုလေးပင်လေးကိုချိန်ပြီးဒီလိုဆွဲဒီလိုနည်းနည်းဆွဲလိုက်ကျိုးလေးကိုငြိမ်အောင်ငြိမ်သွားအောင်လို့ပေါ့နော်ဟုတ်ကဲ့ဒါနံပါတ်3ချက်ဒါနံပါတ်3ချက်စီကီးပေါ့ ကျွန်တော်လည်းအဲ့လိုလေးထိပ်ပြီးတော့နည်းနည်းဆွဲကြည့်ကျိုးငြိမ်သွားအောင်လို့ဆွဲရပြီဆိုတာနံပါတ်4ချိုးကျွန်တော်လည်းထည့်လိုက်မယ်ဒါနံပါတ်4ချိုးအဲ့ဆိုရပြီနော်4ချိုးထိပ်မှကျွန်တော်ချိမှကျိုးကိုပင်နဲ့ထည့်ပြီးသွားပြီထုံပြီးတော့အခုဒီမှာထိပ်မှကျိုးကီးမှပြန်လှည့်ပြီးတက်မယ်ဘောနော်အရင်ဆုံးနံပါတ်1ချိုးတက်လိုက်မယ်1ချိုးတက်ရင် ဒီလိုတော့တက်နေမျိုးမျိုးရှိကျွန်တော်ဒီလိုထည့်ပြီးတော့ဒီလို့ပေါင်းလေးတော့ထဲလိုက်တယ်ထည့်ပြီးဒီလိုဝိုက်ပေးလိုက်အဲ့ဒါဒီလိုတစ်ပတ်နှစ်ပတ်လောက်ဒီမှာဆိုအခုဆိုပတ်ပြီးသွားပြီเนาะတွေ့လာမယ်ဒီလိုပတ်ပြီးရင်ကျွန်တော်ဒီလိုကီးလေးနဲ့လှည့်လိုက်တောင်းချောင်း ခဏတည်းတိုင်းထားလိုက်ပြန်ဟုတ်ပြီအဲ့ဒါပြင်နံပါတ်နှစ်ကျိုးလက်တက်လို့ရဒါဆိုဒီမှာဒီလိုတက်တက်ရရလေးတော့ငိမ့်နေရမယ်တက်တက်ရရလေးဖြစ်သွားတယ်เนาะကျိုးစားတယ်မထွက်ဘူးအခုနံပါတ်1ကျိုးတက်ပြီးသွားပြီဆိုရင်ကျိုးတက်တဲ့လူတယောက်နဲ့တယောက်တော့မတူဘူးเนาะအခုကျွန်တော်တို့ကနံပါတ်1ကျိုးတက်ပြီးဒီအပေါ်ဆုံးကနံပါတ်4ကျိုးတက်မယ်ဘာဖြစ်လို့လဲဆိုတော့ဒီနှစ်ကျိုးတက်ပြီးသွား
drunken the root tell you, no? A hurrah to noro, never tapiama, a no? ပြန်ဒီလိုလေးဒါတော့ဒီဘက်အငယ်ဘောဒီလိုလေးပတ်ပြီလားပတ်ပြီလားဒီလိုဆွဲပြီးတော့ကျိုးဒီလိုလေးနည်းနည်းဖြီးပြီးသွားရင်ဒီနောက်ကကြီးကိုလှဲ့လိုက်ဆိုရင်နံပါတ်၄ကျိုးတက်ပြီးသွားပြီဖြစ်ပါတယ်ဟုတ်အဲ့ဆိုတော့နှစ်နဲ့၃ကြံအေးဆေးအခုဒီမှာဆိုရင်အာနံပါတ်၃ကျိုးလေးကိုနှစ်ကျိုးကျွန်တော်စတယ်မနော် ဆက်ပြီးဒီလိုလေးနော်ဒီလိုလေးနဲ့နောက်တစ်ပတ်တော့လှဲ့လာဒီမှာကျိုးတာအဲ့ဒါလှဲ့လို့မရတော့နောက်တစ်ပတ်တော့မလှဲ့တော့ဒီလိုပဲဖြီးပြီးတော့ဒါလှဲ့ပြီးလဲနော်လက်မလေးနဲ့ကျိုးလေးကိုဖြီးပြီးတာအဲ့ဒါမှာသူ့အတူအလိုက်တင်အောက်လေးရှော့ရှော့ရှော့ပြီးတော့ညင်ညီလေးသူ့အတူပြန်သွားမှဒီမှာအခုမြင်တွေ့တာညင်ညီလေးသူ့အတူ โอเคอะกูเอาซะนาวซงนัมเบอร์3จูโอเคปะนี่อ่าโอเคตรงนี้เนี่ยชี้ได้มั้ยเนี่ยอย่าละเล็ดดูว่าเดี๋ยวมันลำมานี่เนี่ยจะเอาผีถ่ายเนาะตัว นี่ครับเนี่ยๆเนี่ยแหละครับไปยอดเลยโอเคยายโอเคเอาสิที่มา4จูตรงนี้ตะตะเยยๆนี่นะจูซ่าออกมาบ่อูเนาะดิโลนี่อ่ายูกิดีไซน์เนี่ยแหละตาหล่าเนาะดันนี่อัพไปเลยอ่ะมาโหลไปต่อโหถ้าส่วนเองเราโจเลโหลละๆปะๆนี่แหละเนาะ ตัดไปด้วยဖြစ်ပါတယ်ยูกิลีได้หล่าเนาะโจเลได้หล่าอัพไปเลยได้เลยเนาะโอเคแทงค์ยู